不得有老早太不有老不老就回家了。别忘别忘嘛，谁家谁家谁家。回来你家去玩不啦？没高的高的，你安排民用的，哎，下来了呗，你那你家去他了，去他玩不啦？不够秀，不够大秀。哎，啥不啦？ 先查理去了，麻烦麻烦，你想么家来问了？先谢谢了，谢谢。俺这边没没没有没来没来那边俺去了，俺们俺这边地皮工那边的米地皮的干部，老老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 
ွေးမကွေးကြတာဖြစ်တယ်ဒီနားမှာမကွေးရောဖြစ်ခြင်းရောကြတာဖြစ်တယ်အားလုံးကြတာတော့မကွေးမင်းပဲအဲ့မင်းချာလီဖြစ်ရပြီကြတာလားအဲ့ပါရထားပါရက်ကောင်ရထားပါရက်ကောင်စကိုင်းနိုင်ကောလင်းခရိုင်ကောလင်းမြို့ကိုစစ်အုပ်စုကပြန်လည်သိမ်းယူပြီးနောက်ဖေဖော်ဝါရီ12ရက်ကစလို့နေအိမ်တွေကိုဖောက်ထွင်းကာတံမိုးကြီးပစ္စည်းတွေခိုးယူတည်ထုတ်ပြီးနောက်မီးရှို့ဖြစ်စီနေတယ်လို့ဒေသခံသတင်းအရင်းမြစ်တွေကပြောပါတယ်စစ်အုပ်စုကကောလင်းမြို့တွင်ကအထက်မြင့်အဆောင်အုံတွေမှာလည်းနေရာယူထားပြီးမြို့ကိုမီးရှို့ရာမှာအဲ့ဒီအထက်မြင့်တွေအနီး PDF တွေဝင်လာနိုင်တဲ့နေရာတွေကိုအဓိကထားမီးရှို့ဖြစ်စီတာလို့ကောလင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖအဖွဲ့ဝင်တို့ကပြောပါတယ်။ထီးကျိုင်းမြို့ကိုမီးရှို့ဖြစ်စီခဲ့တဲ့ပုံစံမျိုးနဲ့တပုံစံနဲ့လုံနေတာလို့မြို့နယ်ပကဖအဖွဲ့ဝင်ကဆိုပါတယ်။မြင်ကွင်းရှုပ်တဲ့နေရာတွေကိုမီးအကုန်ရှို့ပစ်နေတာနေအိမ်တွေကပစ္စည်းတွေကိုလည်းဝင်းသို့တရင်ဘက်ကနေတဲထုတ်နေတာပစ္စည်းတွေတဲထုတ်ပြီးမှမီးရှို့တာလို့မြို့နယ်ပကဖအဖွဲ့ဝင်ကပြောပါတယ်။စောစုမီးရှို့ဖြက်စီလို့ကောလင်းမြို့ရဲ့80ရာခိုင်နှုန်းမီးလောင်ပြကြပျက်စီးသွားပြီဖြစ်ပြီးမြို့ပတ်လည်ကရွာတွေကိုလည်းစောစုကမီးရှို့ဖြက်စီနေတယ်လို့ကောလင်းတော်လိုင်းရဲ့အဖွဲ့ကောလင်း Revolution KR Team ကဆိုပါတယ်မီးလောင်တဲ့ရက်ကွက်ကမြို့ပေါ်ရှိရက်ကွက်အကုန်လောင်ပါတယ်ကံကောင်းမီးကျရင်နည်းနည်းပါပြီးတော့မြို့နာကတ်တဲ့ရွာတွေဖြစ်တဲ့ကျွန်းလာခုံခွင့်တောင်းလက်ပံကွေကျူတော်ရွာမစံတော်ရကုံစေးမင်းခုံစိုင်တူးဝေယုံခုံစည်းကုံစတဲ့ရွာတွေဟာမီးလောင်ထားတဲ့ရွာတွေပါမြို့ကဘလောက်ထိပျက်စီးသွားပြီလဲဆိုရင်နောက်ဆုံးရထားတဲ့သတင်းအရ80ရာခိုင်နှုန်းပျက်စီးနေပြီပြီးတော့အကုန်လုံးနှိပါပြာကျနေပြီလို့ပြောရတော့မယ်လို့ KR တင်းကဆိုပါတယ်မင်းကောင်းတယ်ကောင်းတယ်ကြည့်ရမယ်မင်းညအမင်းညနေအဲ့ဒါဆက်လာတာပဲဒီနေ့လေဒီကရထားလားရထားပါမလားအခုရှုပ်အခုသာရှုပ်အဲ့ဒါကလက်ရှိမှာကောလင်းမြို့ကိုစုပ်စုကထိန်းချုပ်ထားပြီးတော်လန်ရေးတပ်တွေစုခွာထားကတိုက်ပွဲလဲတခြားနေရာမှာဖြစ်နေတာမို့ကောလင်းမြို့တွင်တိုက်ပွဲတွေရန်နာထားတယ်လို့ဆိုပါတယ်မြို့ရင်းတိုက်ပွဲတွေရနာထားပေမဲ့စုပ်စုရှိတဲ့နေရာတွေကိုတော်လန်ရေးတပ်တွေကဒရုန်းနဲ့ပုံကျဲတိုက်ခိုက်တာတွေတော့ရှိတယ်လို့လည်းဒီကအကန်တော်လန်ရေးအင်အားစုတွေကဆိုပါတယ်ကောလင်းမြို့ကိုစုပ်စုကပြန်လာတိုက်ခိုက်တဲ့ဖေဖော်ဝါရီလ15ကစလို့ကောလင်းမြို့လုံးကျွတ်တာမကအနီးဝန်းကျင်ရွာ25ရွာကပြည်သူတွေစစ်ဘေးရှောင်ထွက်ပြေးနေရတယ်လို့ KR ထင်းကဖော်ပြပါတယ်စစ်ရှောင်ရတဲ့ရွာတွေကရောဆိုရင်မီးလောင်ထားတဲ့ရွာတွေအပါအဝင်စစ်ရှောင်ရွာစုစုပေါင်း25ရွာခန့်ရှိနေတယ်မြို့ပေါ်ရက်ကွက်ကနေပြည်သူတွေအပြင်ကျေးရွာ25ရွာပေါင်းစစ်ရှောင်2000ခွဲဝန်းကျင်ရှိလာတယ်ဖေဖော်ဝါရီ1ရက်ကစပြီးစစ်ရှောင်ရတာအခုဆိုရင်23ရက်တိတိရှိလာပြီဖြစ်တယ်လမ်းကျော်ပိတ်ဆို့မှုတွေကြောင့်လည်းစားနပ်ရိက္ခာအခက်ခဲတွေရှိနေတယ်လို့ KR ထင်းကဆိုပါတယ်အမျိုးသားညီညွတ်ရေးအစိုးရ UNG ဦးဆောင်တဲ့တော်လိုင်းရေးတပ်တွေကစကိုင်းတိုင်းအတွင်းပထမဆုံးသိမ်းယူနိုင်ခဲ့တဲ့မြို့အဖြစ်ကောလင်းမြို့ကို2023နိုဝင်ဘာ6ရက်မှာသိမ်းယူခဲ့တာပါ။အဲ့ဒီနောက်3လအကြာမှာစစ်အုပ်စုကပြန်လည်တိုက်ခိုက်ပြီးဖေဖော်ဝါရီ12ရက်ကစလို့ကောလင်းမြို့ကိုပြန်သိမ်းယူသွားပြီးအခုလိုမီးရှို့ဖြက်စီးနေတာလည်းဖြစ်ပါတယ်။